မင်္ဂ <Notre> လ <pr> ာပါပရိသတ်ကြီးတို့ဒီကနေ့မှာတော့လက်မှာကပ်ပါကောင်ကိုပိုင်းဆိုင်ထားတဲ့ကောင်လေးရဲ့ဒုတိယပိုင်းဆက်လန်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါりဆက်ကာကတော့လူသားဝင်နဲ့မကောင်းဆိုးရွားတွေကိုခွဲခြားနိုင်တဲ့ထူရှာစွမ်းရည်ရှိသူယူကာမီဆိုတဲ့အမျိုးသားတစ်ယောက်ကိုရဲဝဲကအတုံးချရနေရကနေစတင်ပါりမကောင်းဆိုးရွားတွေစွာကအုံနောက်ကိုစားပြီးတော့ကူးဆက်တတ်တဲ့လူသားအတွင်ပြောင်းကပ်ပါကောင်လေးပဲဖြစ်ပါりယူကာမီဟာနင်းနေတော့လိန်တတ်တဲ့လူတစ်ယောက်ဖြစ်ပါり သူကသူ့ရဲ့အရှိမါထိုင်လိုက်တဲ့အမျိုးသမီးကိုမြင်လိုက်ရတာကြောင့်အလွန်ကိုစိတ်လှုပ်ရှားသွားပြီးအเจ้าအရာဟောင်းတစ်ခုကိုတိလိုက်ရတဲ့အခါမှာတော့အလွန်စိတ်မကောင်းဖြစ်သွားရပါတယ်။ရိုးရိုးတသာပြောရမယ်ဆိုရင်တော့ကျွန်တော်တိလိုက်ပါပြီ။ဆုံထောက်ကြီးဟီရိုမီကအဲ့ဒီလူရဲ့ပုံကျမ်းကိုအမြန်ပဲဆွဲလိုက်ပါတယ်။ဒါကြောင့်ယူကာမီဟာအရင်ကဆက်လန်းတဲ့သူတို့ကိုတဲလွန်စားပြေးလိုက်ပါတယ်။သူကအမျိုးသမီးကိုကိုထိလက်ရောက်ကျူးလွန်တတ်သူဆိုးသွမ်းပြီးတော့ရက်စက်တဲ့လူတစ်ယောက်ဖြစ်ပါတယ်။ သူကဒါကိုသူ့ရဲ့မကောင်းဆိုးရွားတွေကိုခုခံနိုင်တဲ့စွမ်းရည်တွေအတွက်အကြောင်းအရင်းဖြစ်တယ်လို့ယုံကြည်နေပါတယ်။ရုတ်တရက်ကျွန်တော်တို့ရဲ့အကြီးကဲဆင်ဂျီကအခမ်းတဲကိုဝင်လာပါတယ်။ယူကာမီဟာတစုံတရာကိုခံစားမိလိုက်ပြီးတော့သူ့ရဲ့အတန်ဒီအတန်ထားကအလင်းအမှောင်ပဲတည်ကြည်သွားပါတယ်။ဆင်ဂျီကသူ့ရဲ့မျက်နှာကိုဖော်ပြဖို့အရှိတဲတဲကိုကြိလိုက်ပါတယ်။ဆင်ရှိကိုမီကီဆိုယ်ကတ်ပါကောင်ကတိုက်ခိုက်ခဲ့ပေမဲ့လည်းသူ့ရဲ့လက်ထဲမှာပြိမိနေခဲ့ပါတယ်။ အခုတော့ကျွန်တော်တို့အများစုကညာလက်ကိုခြေတူကောင်းပါလေအဖြစ်အသုံးပြုနေစင်မှာဆင်ရှိကတော့အသက်ရှင်နေဖို့အတွက်လက်နဲ့တစ်ခုအနေနဲ့အသုံးပြုနေရပါလေတီလူစစ်စစ်အခြေအနေမှာတော့မိကီကသူ့ရဲ့စဲဝင်နဲ့ပြန်ပြင်းပေးခဲ့ပြီးတော့ပို့ပြီးတော့အားပြည့်နေအောင်ထားခဲ့ပါလေဒါပေမဲ့ကပ်ပါကောင်တကောင်လိုအေးတီအေးဆက်လေးဖြစ်နေခဲ့ပါလေတဏီပြွားမယ်ဆိုရင်တော့သူဟာမျိုးဆက် <th> ထားသူပဲဖြစ်ပါလေခဏကြာပြီးရနောက်မှာတော့ဆင်ရှိဟာမြို့အထင်းမှာလမ်းလျှောက်နေင်းနဲ့ မီကီဟာအနီးအနားမှာကပ်ပါကောင်တကောင်ကိုအာရုံကန်စားမိလိုက်ပါလေ။သူတို့ကအဆောက်အဦတစ်ခုကိုရှာတွေ့ခဲ့ကြပြီးတော့မီကီကသူ့ရဲ့တော့ဖွင့်နီးကိုအစင်းမြင်နေတာတွေ့နေရပါလေ။သူတို့ကလူသားတစ်ယောက်ကိုစားတောင့်နေတဲ့တေတဝါတကောင်ကိုတွေ့လိုက်ရပြီးတော့ဆင်စီဟာလုပ်ငန်းစတင်ခဲ့ပါလေ။ဆင်စီအပြေးသွားလိုက်တဲ့အချိန်မှာတော့မီကီဟာခုခံမှုကိုစားလိုက်ပြီးအဲ့ဒီလူရဲ့ရင်ဘတ်ကိုအပေါက်ဖြစ်သွားအောင်ထိုးထည့်လိုက်ပါလေ။နောက်ထပ်အမျိုးသားတစ်ယောက်ကကင်မရာတစ်လုံးကို깟ပြီးတော့အဲ့ဒီအနားမှာရှိနေတာကိုတွေ့နေရပါလေ။ အေဒီနောင်းဆင်ရှိနဲ့မီကီတို့ကချက်ပြုတ်နေကြပါတယ်ချက်ပြုတ်ရမှာဆိုရင်လဲမီကီရဲ့ကျွမ်းကျင်မှုတချို့ကိုတွေ့နေရပါတယ်ဆင်ရှိဟာတည့်အောင်တွေရဲ့အနောက်ကိုလိုက်နေတယ်လို့ခန့်စာရကြောင်းပြောပါတယ်ဒါဗိမဲ့မီကီကသူ့လူအကောင့်တွေကိုပဲခုခန့်နိုင်ပါတယ်ကပ်ပါအကောင့်တွေကစုဝေးတွေးဆောင်နေကြပါတယ်မြို့တော်ဝန်တီကာရှိဟာဆင်ရှိလုံနေစေတပ်ဖြတ်မှုတွေကိုပြောပြပါတယ်သူတို့ရဲ့ခေါင်းဆောင်တာအိုမီကဆက်ကပထမပိုင်းမှာသူမရဲ့စံတမ်းမှုအများစွာတဲ့ကတခုဖြစ်တဲ့လူတာကလေးတယောက်ကိုမွေးထားပါတယ် သူမကအရှင်ရှိနဲ့မီကီကိုအသက်ရှင်တန်ဖို့အတွက်သူတို့ရဲ့အကောင်းဆုံးမျိုးလင့်ချက်အဖြစ်ရုန်းကြီးထားတာကြောင့်တခြားသူတွေကိုသူတို့နဲ့မခုခံဖို့တိုက်တွန်းထားပါရယ်ကပ်ပါကောင်တကောင်ဟာလမ်းရှောင်ရင်းနဲ့တာယာနေတာကိုတွေ့နေရပါရယ်သူကတမျိုးတော့ထူးဆန်းပါရယ်သူကအားလဲကောင်းပါရယ်ဒါကတော့ရာကူဆာရဲ့လိုအပ်ပုံကိုရနေရာတစ်ခုဖြစ်ပါရယ်သူကဒေါရထွက်ပြီးတော့အထင်းမှရှိသည်မားလူတိုင်းကိုတတ်ပြစ်လိုက်ပါရယ်ခနဂျာပီယန်နောက် တາກာရှိဟာနောက်ထပ်ကပ်ပါးကောင်ကောင်ဖြစ်တဲ့ယိုတိုစီတွားလေပြီးယာကူဇာနဲ့ခုခံခဲ့တဲ့လေးကျင်အပိုင်မှာသူ့ရဲ့အောင်မြင်မှုအတွက်ရှီချူနေပါလေ။မီကီဘားလို့ကိုတိုကပြောပါလေ။သူတို့ကဆင်ဂျီအကြောင်းဆွေးနွေးနေကြပြီးကိုတိုကဆင်ဂျီဟာသတိထားတဲ့အန်ဒီရတစ်ခုပါလို့တုံတက်နေပါလေ။တာအိုမီကဆင်ဂျီအနောက်ကိုရှာခန်လိုက်တဲ့ဓပုံဆရာကူရာမိုရီနဲ့တွေ့ခဲ့ပါလေ။ဇတင်းထောက်တစ်ယောက်အနေနဲ့သူဟာဒီဆက်လန်းကိုပြီတူရေးစီမျှဝေချင်းခဲ့ပါလေ။ဒါပေမဲ့တာအိုမီကတော့တိတ်တိတ်ကလေးပဲဆက်နေပြီးဖို့ပြောပါလေ။ ဒါပေမဲ့သူဟာလက်ခံလာအောင်ပြောဖို့လွယ်ပါတယ်။ဂျမာကကျမတို့ရဲ့ဆက်ဆံရေးကိုဆက်ပြီးတော့ထိန်းထားရှင်းမှတည်တယ်လို့တောင်းအမီကပြောလိုက်ပါတယ်။သူကတကယ်ရိုးတာပါလေ။ ယာကူမ <主持 if> ိုရ uh ီဟာတောင်အိုမီရဲ့တားလေးန like ဲ့သူဟာဆော့နေပြီးတဲ့နောက်သူ့တမီအရင်းလေးကိုနှုတ်ဆက်ဖို့အိမ်ကိုပြန်လာခဲ့ပါတယ်။သူကတမီလေးကိုမချခင်အမိအ父ရတော့မယ်လို့ပြောပြပါတယ်။သူဟာတောင်အိုမီကိုရွယ်ပြီးပြောနေတာပဲဖြစ်ပါတယ်။၁၉ဘတ်္တမအပိုင်းမှာအသက်ခံရတဲ့အတန်းပေါ်တွေတည်ဆုံသွားမှုအတွက်ပူဆွေးနေတဲ့ဆန်ဂျီရဲ့အစ်စ်လေးစာတူရီကိုတွေ့နေရပါတယ်။ဆန်ဂျီကနောက်မှရောက်လာပြီးသူမကိုဒီအတိုင်းရှေ့ဆက်ပြီးတော့ဒါရီကိုမေ့ပစ်ဖို့အကြံပေးလိုက်ပါတယ်။မင်းမလို့များပြောနေတာလဲ nga tita de shinshi soura dilo beto ma pyo ma mho ko lo satori ga pyo ke bare da bame shinshi ha edi niya ma be sai yak ni ke bi amyoda taya ye a pin la de soei re ko thon ni ke bare khana chapia na ma ro yakamori ga shinshi ye a shia ko lai ni be me shinshi ga tuko phan mi twa bare miki ha tuko tat tin ne lo pyo bare ဒါပေမဲ့ဆင်ရှိကတော့တခြားတနည်းနဲ့စီယုံလိုက်ပါလေသူတို့အုံယောက်ကအင်ကိုတွားခေကြပြီးကူရာမိုရီကသူရိုက်ထားတဲ့ဓားပုံလေးကိုသူတို့ကိုပြခဲ့ပါလေသူတို့အုံယောက်ကတောက်အိုမီရဲ့တကဲဘဝကိုထုတ်ပြပြပေးပေမဲ့ကူရာမိုရီကတော့မယုံသင်္ကာဖြစ်နေပါလေသူကိုတည့်တည့်ပြဖို့အတွက်ဆင်ရှိကဝညာကိုတွေ့လိုက်ပြီးတောက်အိုမီနဲ့တွေ့ခဲ့ပါလေသူဟာလူသားရည်နဲ့မပတ်သက်ဖို့ဒုမကိုတတိပေးပါလေဒါပေမဲ့ဒုမကသူ့ကိစ္စကိုပဲအာရုံစိုက်ပါလို့ပြောပါလေ ဆီဂီရှိထားပါဂျမိုင်းအပုံစံကလူတားတွေကိုစားရကနေပို့ပိုးပြီးပြောင်းလဲလာပါပြီဂျမကွန်ယုံလိုက်ပါမိရဲ့လုံချုံမှုအတွက်အာမခန်ပါရဲလို့ပြောလိုက်ပါရီဆင်ရှိကတုံလုံးနေတဲ့ကူရာမိုရီစီပြန်လာခဲ့ပါရီသူကသူ့ကိုယ်ဝဝနေဖို့အကြံပေးပြီးထွက်သွားခဲ့ပါရီကူရာမိုရီဟာတမျိုးဆုံးဖြတ်လိုက်ပြီးတော့ဒီကိစ္စတည်းရောပါနေဖို့ထက်ကားနဲ့တနေရကိုမောင်းထွက်လာခဲ့ပါရီပြည်တနာဟာဘလောက်နှစ်နေတလေးစွာကိုတိစေရှင်တဲ့အတွက်ကူရာမိုရီက ကဗားကောင်တွေအကြောင်းဆက်လန်းတပုတ်ရည်ရင်မြို့တော်ဝန်နဲ့တွေ့ဆုံခဲ့ပါရယ်တူထွတ်တွာပြယာနော့သူဟာအတန်တွင်းကြိယာတစ်ခုကိုစီစဉ်ထားရဲဆိုတာသူတို့ရှာတွေ့သွားပါရယ်မြို့တော်ဝန်ကလည်းအန်ဒီယားရှိနေတဲ့သူ့ရဲ့အလုံကိုရှင်းထုတ်ရမယ်လို့ပြောပြီးသူ့ကိုလည်းတတ်ပစ်ဖို့အမိန့်ပေးလိုက်ပါရယ်တောင်းအူမီကတော့ဓာရီကိုတိနေခဲ့ပါရယ်အဲ့ဒီညနေခင်းမှာစာတူမီဟာဆင်ဂျီနဲ့အတူအင်ကိုလမ်းလျှောက်ပြန်လာခဲ့ပါရယ်သူမှာကသူ့ရဲ့စိတ်မပါလက်မပါပင်ကိုစရအတွတ်မဆာနာပဲပြောခဲမိရာကြောင့်တောင်းပန်နေခဲ့ပါရယ် သူဟာသူ့ရဲ့မေကိုဆုံးရှုံးလိုက်ရပါတယ်။ဒါပေမဲ့သူဟာရည်လိုက်ပြီးတော့သူကဒါရီကိုစိတ်ထဲမှာမှထားဘူးလို့တိရှိပြောလိုက်ပါရီ။အခြေအနေဟာဆိုးရွားလာခဲ့ပြီးသူငိုချင်ရင်တောင်မှမငိုနိုင်တော့ဘူးလို့ထုတ်ပြောခဲ့ပါရီ။သူဟာသူ့ကိုယ်သူဘယ်သူဖြစ်တယ်၊ဘာဖြစ်တယ်ဆိုတာကိုမတိတော်ပါဘူး။ငါရောက်တဲ့အခါမှာတော့အနာကိုအမြန်က ắt လာတဲ့ကပ်ပါကောင်၊ငါးကောင်ရှိနေတယ်လို့မီကီကခန့်စားမိခဲ့တဲ့အတွက်ဆင်ရှိကလည်းအိမ်အပြင်ကိုထွက်လာခဲ့ပါရီ။သူတို့လည်းပြေးလာကြပါပေမဲ့မကြခင်မှာတော့ရန်ပွဲတစ်ခုကတကယ်ဖြစ်နေတာကိုတွေ့လိုက်ရပါရီ။ လူတယောက်ကပေါ်လာခဲ့ပါတယ်သူကတော့မီကီပဲဖြစ်ပါတယ်သူဟာသူ့ရဲ့လက်မကောခြေထောက်မကောကတ်ပါကောင်းတွေရှိလို့နေပါတယ်စင်စီကထွက်ပြေးလာပါတယ်ဒါပေမဲ့အနောက်ကလိုက်လာဆင်မီကီကသူဟာအတော်ကလေးအရှုံးမပြေဘူးလို့ទីလိုက်ပါတယ်သူကသူတို့ရဲ့အမြတ်နှုံးနေအตาစီကရနိုင်တယ်လို့ပြောပါတယ်ဒါကြောင့်သူတို့နှစ်ယောက်ကခုန်တက်လိုက်ပြီးတော့အဲ့ဒီလူကိုတချက်ခုန်လိုက်ပါတယ်သူတို့နှစ်ယောက်ကလည်းထွက်ပြေးကြပြီးတော့မီကီရဲ့ညာလက်ကရှော့ပြီးတော့သူ့ရဲ့ခေါင်းတဲ့ကိုဝင်တော့ပါတယ်သူကတော့ကိုတူပဲဖြစ်ပါတယ် မီကီဟာသူ့ရဲ့ခနာကိုစီပြန်သွားလိုက်ပြီးဒီတကြိမ်မှာတော့ညာလက်ပြန်ပြည့်သွားပါလိမ့်ဒါကမင်းအတွက်ပုံကောင်းတဲ့နေရာပဲလို့ကိုတိုကပြောလိုက်ပါရယ်စတိုးဆိုင်ဒီဇိုင်းကနေထွက်လာတဲ့ကူရာမိုရီကိုတွေ့နေရပါတယ်တိုက်ခန်းကိုပြန်လာတဲ့အခါမှာတော့သူ့တိုက်အနားမှာရဲတွေဝိုင်းနေတာကိုတွေ့လိုက်ရပါတယ်ဒါကဘာကိုဆိုလိုနေတယ်လဲဆိုါကိုတိပြတဲ့နောက်မှာတော့တိုက်အပေါကိုအပြည့်တက်ပြီးတော့တိုက်ခန်းထဲကိုဒေါတာတကြီးနဲ့ဝင်လာပါလိမ့် သူရဲ့တမိလေးတည်နေတာကိုတွေ့လိုက်ရပါတယ်။ရေဝေကသူ့ကိုဆစ်ဆီမေးများနေပေမဲ့သူဟာဘာမှမဖြစ်ပဲမျက်နာတည်ကြည်ဖြစ်နေရပါတယ်။ဒါပေမဲ့သူရဲ့ခန်းစားချက်မိနေတဲ့အပြင်ပိုင်းမျက်နာနောက်ဝယ်မှာဒေါ်ရဝေကအစာထောင်းပေါင်းများစွာတောင်းလောင်နေခဲ့ပါတယ်။တာအိုမီကတခြားကပ်ပါကောင်းဝင်နဲ့တွေ့ဆုံပြီးတော့ကူရာမိုရီရဲ့တမိလေးကိုတတ်လိုက်တဲ့အတွေ့အပြည့်ပြောဆိုနေခဲ့ပါတယ်။ဒီကကဆင်ရှင်နဲ့မီကီအပါအဝင်သူတို့ရဲ့အန်ဒီရေအားလုံးကိုရှင်းထုတ်တင့်တယ်လို့ပြောပါတယ်။ သူမကလူတားတွေဟာသူတို့ကိုအခုအချိန်အထိအပြစ်အဝာနားမလည်သေးတာကြောင့်အလွယ်လေးမတတ်ဖို့ပြင်းပြနဲ့ထန်တတိပေးပါရယ်ကပ်ပါကောင်ဝင်နဲ့မတူပဲလူတားတွေဟာမိမိကိုယ်ကိုရှင့်တမ်းဖို့ပဲတူးမှာစိတ်ဝင်စားကြပါဘူးသူတို့ကတခြားသူတွေကိုသာကျူဆိုင်ကြပြီးရာထောင်နဲ့အတန်းရှိကအသူအလောက်လောက်ကြပါရယ်ဒီအရေးအသွတ်တွေနဲ့လူတားတွေဟာစွမ်းအားကြီးတဲ့အထူးအင်ကတစ်ခုကိုဖော်ဆီးထားပါရယ်သူမကထွက်မသွားခင်သူတို့လိုမျိုးစိတ်တွေရဲ့ကန့်ကြမာကဒီအပေါ်မှာမူတည်နေတာကြောင့်တည့်ရောက်သေးမှခုခံဖို့တတိပေးပါရယ် သူမထွက်သွားတဲ့အခါတီကာရှိကယူပါရီတခြားသူတွေဟာနောက်ထပ်ဘာဆက်လုပ်ရမလဲလို့သူ့ကိုမြင်ရပါတယ်။သူကအဲ့ဒီလူတွေကိုဒီအကြည့်မျိုးနဲ့ကြည့်ပြလိုက်ပါရီ။အင်ကိုပြန်ရောက်တဲ့အခါမှာတော့တောက်အိုမီဟာသူမရဲ့ကလေးကိုနုတ်တိုက်ပြီးသူ့ဝါကစားပေးနေခဲ့ပါရီ။သူမကကလေးရဲ့ရည်တံကိုမတ်ထားပြီးတော့မန်းထဲမှာအမှုအရာရှင်းနေပါရီ။ရုတ်တရက်သူမဟာတစုံတရာကိုခံစားမိလိုက်တာကြောင့်ထွက်လာခဲ့ပါရီ။သူမကိုလူတုံးယောက်ကချေအားခန့်လိုက်နေခဲ့တာပဲဖြစ်ပါရီ။ သူကသ um um ူမကိုချောင်းပိတ်လိုက်ပြီးတော့သူမကလူသားတွေကတော့ဒါကိုအာနာတိန်းတယ်လို့ခေါ်ကြအောင်သူမကပြောလိုက်ပါလေမင်းတို့ကျွန်မကိုတပ်ဖို့ရည်ရထားတယ်ဆိုရင်တော့ဘာကြောင့်၃ယောက်ပဲလွတ်လိုက်ရတာလဲတာအိုမီကမပြောမဆိုနဲ့သူ့ကိုတိုက်ခိုက်လိုက်ပါလေဒါကတော်တော်ကလေးအချိုးဖြစ်ပါလေအသားပိုင်း၃ခုကရောက်လာပြီးသူမမျက်နှာကိုပြန်ပြောင်းလိုက်ပါလေအဲ့ဒီအချိန်ရေစခန်းမှာကူရာမိုရီကအချုတ်ကနေလွတ်မြောက်သွားပါလေတာအိုမီကလည်းအင်ကိုပြန်လာပြီးသူ့သားလေးမရှိတော့တာကိုတွေ့လိုက်ရပါလေ သူရဲ့ပခက်ထဲမှာမင်းပြန်ပန်းချံမှာသူ့ကိုလာတွေ့ပါလို့ပြောထားတဲ့စာကိုခြံတာခဲ့ပါလေ။ကူရာမိုရီက"သူမရဲ့သားနဲ့ပန်းချံမှာရှိနေပြီးတော့ तू ဟာဆုံထောက်ကြီးဟီရိုမာကိုဖုန်းခေါ်ပြီးတော့ तू ပြန်လက်စားချေတော့မယ်"လို့ပြောလိုက်ပါလေ။သူတို့ကဖုန်းကိုချေရခန့်ကြည့်ပြီးတော့ပန်းချံကိုတွားကြပါလေ။တချိန်တည်းမှာပဲရဲဝေဟာမြို့တော်ဝင်ရဲ့အဆောင်အုပ်ကိုရုတ်တရက်ဝင်စီးဖို့ပြင်ဆင်နေကြပါလေ။တာအိုမီကဆင်ရှိကိုရှာနေတာတွေ့ရပါလေ။ဒါပေမဲ့တူမကဆင်ရှိအဆာစာတိုမီစီကိုတွားခဲ့ပါလေ။ 佐藤美夏新しいアフォンナンバーを入いています。田尾美フォンセット鳴られた時新しいがねんおっとばかり。メンが額を叩くと、真顔寄り抜ける。あく司が標注になら、らしい新しいが挙げる。杜馬が、てけど、庫とは杜馬の散打もとこ出た後、庫杜馬捕られたま、ほぼると挙げる。田尾美が庫病気で登山にした後、晩餐まで離れてしいを挙げる。 တစ်ချိန်တည်းမှာပဲရဲဝေဟာစတင်ရှာဝေမှုလှုပ်ကြပြီးတော့လုပ်ငန်းစဉ်ကိုဖြတ်လိုက်ကြပါရည်လူအေကိုတန်းစီခိုင်းထားပြီးတော့အိတ်ရေယောင်ရှိကနေတဆင့်တွားခိုင်းလိုက်ပါရယ်တယောက်ကိုတော့သူတို့ကချောင်းပိတ်ထားလိုက်ကြပြီးပို့ကောင်းတဲ့နေရာကိုပို့လိုက်ကြပါရယ်ပန်းချံမှာတာအိုမီကသူမရဲ့တာကိုဒက်စကန်အဖြစ်ရှင်းထားတဲ့ကူရာမိုရီနဲ့တွေ့ဆုံခဲ့ပါရယ်သူမကသူ့သူမီးလေးတီဆုံရရှင်ရဲ့နောက်ွယ်ကလူဟာသူမမဟုတ်ဘူးလို့ရှင်းပြပေမဲ့တူကတော့မယုံခဲ့ပါဘူး တူမဟာအရှိကိုတလန်းစီပြပြရှင်းရှင်းလျှောက်သွားခဲ့ပေမဲ့ဒါဟာသူ့ကိုပိုဆိုးလာစေခဲ့ပါရဲ့။သူကကလေးကိုတရာအစုံမှမရှိထားပါရဲ့။ဒါပေမဲ့ဆင်ရှိကရောက်လာပြီးတော့쿠ရာမိုရီကိုတွန်းဆုတ်သွားစေခဲ့ပါရဲ့။တာအိုမီယာကပ်ပါကောင်လေးရဲ့တကယ့်တဘဝအချောင်းကိုဆက်ပြောပါရဲ့။ဂျမါတို့ကအားနည်းတဲ့တက်တော်တွေပါ။လူသားတွေမရှိပဲဂျမါတို့အသက်တော့မရှင်နိုင်ပါဘူးလို့တူမကပြောပါရဲ့။ထွက်ပြေးနေတဲ့ကပ်ပါကောင်လေးကိုရှာဖွေဖို့အဆောက်အဦထဲကိုစီးနှင်းဝင်ရောက်လာသူရဲဝီစီကိုပြန်ရောက်လာပါပြီ။ မကအောင်စွာတကောင်ပြီးတကောင်ကိုအလင်းအမှန်တောက်တင်လိုက်ပါလေ။တာအုံမီရဲ့စကားတွေဟာတိတာထင်ရှားလာပါလေ။အချင်းချင်းငင်းပတ်နှိမ့်စင်နေလို့အချိုးမရှိပါဘူး။တခုထဲတော်ရှေးဆက်ရမယ့်လမ်းကတော့ငင်းချမ်းစွာနဲ့လက်တွဲညီထိုင်ဖို့ပဲဖြစ်ပါလေ။ စင်ရှိနဲ့မီကီလိုကပ်ပါကောင်ရင်တဲ့လူတားတွေဟာအတူတကွတာဟာသတာပြပြင်းနဲ့နေဖို့ပါဆိုပြီးသူမကပြောပါရီစင်ရှိကသူမရဲ့မျောလင့်ချက်ကိုကိုဆားပြုတ်နေခဲ့ပါရီနောက်ဆုံးမှာရဲဝေကရောက်လာပြီးတာဟာကိုရာမီကိုကလေးအပစ်ချလိုက်ဖို့လုံးဆော်လိုက်ပါရီဒါပေမဲ့သူပြစ်လဲကြာသွားပြီးကလေးကတော့သူ့ရဲ့ကာကွယ်ပေးတဲ့အမိကြောင့်ခရူးတဆိုင်ပြန်ရောက်လာပါရီဒီအပြူအမူတွေဟာမီကီကိုတုံလောက်တားစေခဲ့ပါရီဘာကြောင့်သူမကကလေးကိုကယ်ခဲ့ရတာလဲဘာကြောင့်ခရူးဆိုင်ပေးရတာလဲ တာအိုမီက"သင်မကိုရိုင်းကလေတုံ့လောက်သွားတယ်လို့ပြောပါရီ။အခုတော့သင်မဟာမိခင်တို့ရဲ့စမ်းကြေလာတဲ့သဘောကိုနားလေတွားပါပြီ။ဒူမာကကလေးကိုလက်မှာရှီပြီးတော့အရှိကိုတိုးလာပြီးဆင်ရှိကိုပြေးလိုက်ပါရီ။ဆုံထောက်ချီဟီရိုမန်ကသင်မကိုရိုက်လိုက်ဖို့အမိန့်ပေးလိုက်ပြီးမဟုတ်ရင်တော့ပြစ်လိုက်မယ်လို့ပြောပါရီ။သင်မရဲ့စွမ်းအားပြတတ်မှုကတခြားသောရွေးတွေကိုထိလန့်တွားစေခဲ့ပါရီ။ ဒါကြောင့်သူတို့ရာတနတ်နဲ့အဆက်မပြတ်ပြစ်နေကြပါလေ။ជីဆဟံတူမရဲ့အဖိုးတန်လူတားခန္ဓာကိုထဲကိုဝင်သွားတာကြောင့်တအုံမီဟာကလီကိုအ திக ထားပြီးတူမရဲ့ဆံပင်နဲ့ကာွယ်ပစ်ထားပါဗါရီ။တူမလဲကြမတွခင်တူမကကလီကိုဆင်ရှိစီပေးလိုက်ပါလေ။ဆင်ရှိကကလီကိုခြိထားပြီးတော့မင်းကိုကာွယ်ရင်းနဲ့မင်းအမီတီတော်ပြီလို့ပြောလိုက်ပါဆိုပြီးပြောနေခဲ့ပါလေ။ဒါကသူ့အမီအရင်းရဲ့နောက်ကျောင်းကိုပါအဆပြိုးပေးလိုက်ပြီးနောက်ဆုံးမှာတော့ဆင်ရှိငိုနိုင်ခဲ့ပါလေ။ စတူရီကလည်းအဲ့ဒီနေရာကိုရောက်လာပြီးဝန်းထဲအနေနဲ့ဆင်ကြီးကိုတွေးရတဲ့အခါမှာတော့ရှေ့မျက်နှောဆောင်ရဲ့ပွေဖက်လိုက်ပါရီအဲ့ဒီအချိန်မှာရဲဝေကမြို့တော်ဝန်ကိုဝိုင်းထားကြပါတယ်သူကလူတားဆံမှုရဲ့ထိတ်လန့်စရာအကြောင်းဝင်နဲ့ဖတ်သက်ပြီးလက်တန်းမိတ်ခွန်းကိုဆက်ပြောနေခဲ့ပါရီကပ်ပါကောင်ကြီးကတကယ့်မကောင်းဆိုးရည်လားလောဘနဲ့အငမ်းမရဖြစ်နေတဲ့လူတားတွေဟာကဘာကြီးကိုဝါမျိုးထားပြီးတော့မရေမတွက်နိုင်တဲ့မျိုးဆိပ်ွေကိုပြုံတီးတွားစီပါရီသူတို့ကတကယ့်မကောင်းဆိုးရည်ဖြစ်နေပါ ခေါင်းဆောင်ကကြားရတာဒီလောက်နဲ့လုံလောက်ပြီဖြစ်တာကြောင့်သူ့ကိုပြစ်ကြဖို့အတွက်အဖွဲ့က맹ပေးလိုက်ပါလေ။သူ့ရဲ့ခန္ဓာကိုယ်ကိုဆစ်ဆီးကြည့်တဲ့အခါမှာတော့သူကတစ်ချိန်လုံးလှူတားဖြစ်နေတာကိုတွေ့လိုက်ရပါလေ။ယူရာကာမီဟာရေးလိုက်ပြီးတော့ဒါအမှန်ပဲလို့အတည်ပြုလိုက်ပါလေ။ရုတ်တရက်ကြောက်စိတ်တွေကသူ့ကိုလွှမ်းမိုးတော့ပါလေ။သူလဲကြိလိုက်တဲ့အခါမှာတော့ကြောက်စရာကောင်းစွာနဲ့ယက်နေတဲ့ကိုတိုကိုတွေ့လိုက်ရပါလေ။ရေးဝေကသူ့ကိုတနတ်နဲ့ပြစ်မိပေမဲ့သူဟာဒိုင်းကတခုပြုတ်လုလိုက်ပါလေ။ဒီလိုတည်ကြိမ်မှုအတွက်သူ့ကိုအဆင့်အသင့်မဖြစ်သေးပါဘူး။ ချန်ချန်ကကိစ္စကိုအပြီးတတ်ပြီးတဲ့နောက်ဆင်ရှိကိုစစ်စစ်မေးမြန်းဖို့အတွက်ခေါ်သွားတော့မှာပဲဖြစ်ပါလိမ့်။ဒါပေမဲ့အဆောင်ထောက်ကြီးကကပ်ပားကောင်ခုခံရေးအဖွဲ့ခြေမိုးခံလိုက်ရပြီးဆွေတဲ့တင်းစိုးကိုကြားလိုက်ရပါလိမ့်။ဆင်ရှိနဲ့အဖွဲ့ဟာအဲ့ဒီနေရာကိုရောက်လာကြပြီးအမြင့်မှာရပ်နေတဲ့ကိုတိုကိုတွေ့လိုက်ပါလိမ့်။အဲ့ဒီနောက်သူဟာသူ့ကိုနှုတ်ဆက်ဖို့ခုန်ဆင်းလာပါလိမ့်။ဆုံထောက်ကြီးကသူ့ကိုခုခံနေစဉ်ဆင်ရှိကိုပြေးခိုင်းပါမယ်။ကံဆိုးရှင်တော့ဒါဟာကျွန်တော်တို့သိရတဲ့ဆုံထောက်ကြီးအတွက်အဆုံးတတ်ဖြစ်သွားခဲ့ရပါလိမ့်။ မီကီရဲ့အကူအညီနဲ့ဆင်ရှိယာကားတဆီကိုမောင်းတွားပေးမိလေတူကူကလည်းဒီလိုပုံစံသူစိတ်ကူးကိုရရှိခဲ့ပါရယ်ကိုတူဟာကားပေါ်ကိုခုန်တက်မလာခင်အမြန်နှုန်းနဲ့အနောက်ကနေလိုက်လာပြီးဆီရှိကိုစားခုတ်ပါတော့တယ်ကားဟာလမ်းဘေးအကားကိုတိုက်မိသွားပေးမဲ့မီကီကဆင်ရှိဘိတ်ကင်းစီဖို့အချိန်မီဆွဲထားခဲ့ပါရယ် ပေါက်ွဲမှုဖြစ်ပြီးနောက်ကိုတိုကသူ့ရဲ့ဒဏ်ရာကြီးကိုပြန်ရှုံလိုက်တာတွေ့ရပါရီသူတို့နှစ်ယောက်ကလည်းတောထဲကိုထွက်ပြေးကြပြီးမီကီကနောက်ဆုံးအစီအစဉ်တစ်ခုကိုစဉ်းစားလိုက်ပါရီသူတို့ကကိုတိုဟာသူ့လိုအမျိုးအစားကိုပဲအယုံခံနိုင်တဲ့ဆွေအချက်ကိုအခွင့်ကောင်းယူလိုက်ပါရီမီကီဟာဆန်ရှင်နဲ့ခွဲနေလိုက်ပြီးတော့တစ်ပင်တွေအကြားမှာခိုးနေပြီးအချိန်ကောင်းကိုစောင့်နေခဲ့ပါရီဆန်ရှင်ဟာတစ်ဖက်ကနေတိုက်ခိုက်ပေးမယ်လေကိုတိုကတော့ပြန်ကောင်းနေပါပြီ မီကီကဆင်ရှိရွတ်သူ့ရဲ့အတက်ကိုစွန့်စားနေရတာကြောင့်ဆင်ရှိကလည်းကြိညိုငကလွှဲပြီးဘာကူမမလုံနိုင်တော့ပါဘူးမီကီကလည်းသူ့ကိုပြေးပါလို့ပြောနေခဲ့ပါတယ် သူတို့နှစ်ယောက်လုံးတီးဖို့မလိုပါဘူးလို့မိဂီကပြောပါတယ်။ဆင်ရှိကလည်းထွက်ပြေးလာပြီးတော့ဆွန့်ပြစ်နေတဲ့ခုအကြမ်းမှာခိုးလုံနေခဲ့ပါလေ။စာတူရီကသူ့ကိုယ်ဖုံးကောပြီးတော့အဲ့ဒီနေရာကိုလာပြေးပါတယ်။တူမာကသူ့ရဲ့ဒံယားရီကိုစီးထက်ပေးပြီးတော့ပြဿနာတွေကိုရှင်းစီပါတယ်။နောက်တနည်းမနဲ့ခင်မှာတော့ဆင်ရှိဟာသူ့ရဲ့လက်မောင်းထက်မှာဒုံးတရားကြံနေသေးတယ်လို့ခန့်စားရပြီးမိဂီရဲ့အကျွမ်းကြံကနေမျက်လုံးလေးတစ်လုံးထွက်လာပါတယ်။ဒီအချက်ကကိုတိုတူကိုအယုံခံနိုင်တယ်လို့ဆိုလိုပါတယ်။စာတူရီကဆင်ရှိကိုတူမာနဲ့အတူပြေးဖို့တောင်းပန်နေခဲ့ပါတယ်။ ဒါပေမဲ့ကံကောင်းစွာနဲ့လွှတ်စားထားတဲ့စိတ်ကပြန်ပေါ်လာခဲ့ပါရဲ့။စင်ရှီဟာစုတ်ပြစ်နေရရဲ့အလဲမျိုးကိုတည့်အောင်ထိပြွတ်လာခဲ့ပါရဲ့။အဲ့ဒီနောက်တူကလက်တဲပုံစံဆက်ဖို့ကိုခုံတက်လိုက်ပါရဲ့။ကိုတူဟာသူ့အနောက်ကိုလိုက်လာပြီးတော့သူ့ရဲ့ခြေထောက်ကိုနင်းနေပို့ပြီးကျင့်သားရအောင်လုံနေခဲ့ပါရဲ့။တူကလည်းအပေါ်ကိုခုံတက်လိုက်ပါရဲ့။စင်ရှီကြောက်နေတဲ့အချိန်မှာကိုတူကတိုက်ခိုက်ခဲ့ပါရဲ့။အဲ့ဒီနောက်သူ့ရဲ့ရိုက်ခတ်မှုတစ်ခုကအဲ့ဒီဆက်ကြီးကိုဖျက်ဆီးလိုက်ပါရဲ့။သူတို့နှစ်ယောက်လုံးပြုတ်ကျသွားပြီးတော့တိုက်ပွဲကိုအထုအထိတ်ရောက်တော့အောင်ပြင်းစင်တလို့စတင်ခဲ့ပါရဲ့။ ကပားကောင်တွေရှင်းတန်နိုင်ဖို့လူတားတွေတိုက်ကြရမယ်လို့ကိုတိုကပြောနေခဲ့ပါလေ။ဆင်ရှိကလက်နဲ့တခုကိုတွေးသွားပြီးကိုတိုစီကိုတဟုံထိုးတွားပြီးတော့သူ့ရဲ့ညက်ပတ်ရှိလျတဲ့အချောင်းနဲ့ထိုးပေါက်လိုက်ပါလေ။ကိုတိုဟာဒဏ်ရာကိုပြန်ကျုံအောင်လှုပ်လိုက်ပြီးတော့သူ့ဖက်ကတိုက်ခိုက်ခဲ့ပါလေ။သူ့ရဲ့တိုက်ခိုက်မှုကိုပိတ်ထားလိုက်ပြီးတော့မီကီကလည်းပြန်ပေါ်လာပါလေ။ကိုတိုကသူ့ကိုဆုပ်ယူထားခဲ့တာပဲဖြစ်ပါလေ။ မီကီယာတူထိုးလိုက်တဲ့လက်နက်ကအစိတ်တွေပုံနေတာကြောင့်အခုတော့တခြားကပ်ပ áo ကောင်တွေအားလုံးစတင်ပုံကန်နေကြပြီးအားလုံးကိုအတူထိန်းချုပ်ထားနိုင်ုံပဲရှိတော့တယ်လို့ရှင်းပြပါပါတယ်။ကိုတိုကကြောက်เสียပုံစံကြီးဖြစ်နေခဲ့ပါလေ။မီကီယာအရှိကိုတိုးတွားပြီးတော့ဒါဟာနောက်ဆုံးပဲလို့ပြောလိုက်ပြီးရိုက်ရှာလိုက်ပါလေ။ဒီရိုက်ရှဲကကိုတိုကိုပေါက်ကွဲထွက်သွားစေပြီးသူ့ရဲ့ဥတိုင်းတာကျန်ခဲ့ပါတော့တယ်။သူ့ရဲ့အနေလုံးကတော့တနီးနီးနဲ့ခုန်နေသေးပါလေ။ ဆင်ဂျီကလူသားတွေဟာမကောင်းဆိုးရွားတွေတကယ်ဖြစ်နေပါ रे ဒါပေမဲ့ကျွန်တော်တို့ရှင်သန်ရှင်ပါれလို့ပြန်တုံ့တက်နေပါ रे သူကကိုတိုရဲ့ခန္ဓာကိုယ်အကျဉ်ချံကိုကောက်ယူပြီးတော့မိသေးကိုပြစ်ချလိုက်ပါ रे စာတူရီယာဒါရီကိုစောင့်ကြည့်နေခဲ့ပါ रे နောက်ဆုံးမှာတော့ကပ်ပါကောင်လေးကလူသားတွေကိုစန့်ကျင်တဲ့တဘောဝါတိုက်ပွဲတွေကိုစားပြူလာပါ रे အဲ့ဒီစွန်ပြစ်နေရကြီးပေါက်ွဲသွားမှုနဲ့အတူနောက်ဆုံးတိုက်ပွဲကကြပြဆဆန်အဆုံးတတ်သွားခဲ့ပါပြီ။ကိုတိုကိုလူတာဆန်မှုရဲ့ငင်းညမှုကနောက်ဆုံးမှအနိုင်ယူသွားခဲ့ပါပြီ။မီကီကသူ့ရဲ့ချန်နေသေးတဲ့ဘဝကိုရွေးရဲရှက်ရှက်ရှိကုံဆုံးရမယ်လို့ယုံကြည်ထားပြီးတော့နှိမ့်နှိမ့်ချချရဲ့အိတ်ဆက်ရှင်နေပါပြီ။စာတိုရီနဲ့ဆင်ရှိဟာတာအုံမီရဲ့တားလီကိုမွေးစားလိုက်ကြပါပြီ။ Santori ကို Yukami ကပြန်ပြီးဆွဲတော့ပါတည်တယ်။ Yukami က Shinji အားထုရှားနေတယ်ဆိုတော့ကိုတတိထားမိတာကြောင့်အနောက်ကလိုက်ခဲ့ပါတယ်။သူဟာသူ့ဘတူလည်းဆိုတော့ကိုမီးဖို့လာခဲ့တာပဲဖြစ်ပါတယ်။လူတပ်တမတယောက်နေတဲ့သူကလူတားတယောက်လာမကောင်းစွာတယောက်လာသူကမဖြစ်ခင် Saotomi အနာကိုအချိန်နဲ့တို့လာပါတယ်။ Miki မရှိရင်တောင်မှသူဟာအကောင်းတဲ့လူတားတယောက်ဖြစ်ပါတယ်။သူကလက်နက်ကိုအောင်းအောင်မြင်မြင်နဲ့ဖယ်လိုက်ပြီးတော့ Yukami ကိုတွန်းထုတ်လိုက်ပါတယ်။ဒါပေမဲ့ Saotomi ကတော့ဖမ်းမမိပဲလွတ်သွားပါတယ်။ သူမကပြုတ်ကျသွားပြီးတော့တိတော့မှဖြစ်တာကြောင့်ဆန်ချီကလည်းမျက်လုံးတွေကိုမိ့ထားလိုက်ပါလေရုတ်တရက်သူကမီကီနဲ့ပတ်သက်ပြီးတော့ထူးဆန်းတဲ့အိမ်မက်တစ်ခုကိုတွေးလိုက်ရပါလေအဲ့ဒီနောက်စာတူရီဟာသူ့ရဲ့လက်ထဲပြန်ရောက်နေတာကိုတွေးလိုက်ရပါလေမီကီကအနောက်ဆုံးအနေနဲ့သူ့ရဲ့ကောင်းဆန်းဆန်းလှုပ်ဆောင်မှုအတွက်ပြန်လာခဲ့ပုံရပါလေဟုတ်ကြပါဒီကနေ့အတွက်ဆလန်ကဒီလောက်ပဲဖြစ်ပါလိမ့်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတူတင်ရှိပါ යි ခင်ဗျာ